အခုကျွန်တော်တို့ register ပြည်နယ်ကိုရောက်နေတာပေါ့နော် register ကိုလည်းမယ်ဆိုလို့ရှိရင် Zipol လို့ခေါ်တဲ့ပိုင်းအောင်မြို့တော် Pink City ကိုမဖြစ်မနေလေဖို့အတွက်လိုအပ်ပါတယ် Zipol မှာဒီလိုပဲချုပ်ခွနေရောဒါနောက်မှဆင်လဲတွေ့လာဆင်နေနဲ့လည်းသူကလာစားတယ်ပါတယ်အိန္ဒိယနိုင်ငံရဲ့ register ပြည်နယ်ဟာမဟာရာဂျာရီနန်းစာရဲ့အရက်လေးဖြစ်တယ်လို့ရာသီဥတုတောတောင်ရေမြေလှပတဲ့အရက်လေးဖြစ်ပါတယ်။နန်းတော်ရဟောင်းတွေ၊မြူယိုခန်တက်ဟောင်းတွေ၊ရှေးကျောင်းတော်ရတွေ၊အနုတခုမှပြီးတုကလက်ရာတွေနဲ့ပြည်စုံရာပြည်နယ်ကြီးဖြစ်တာမို့ကဘာလက်ခီးသွားတိုင်းရောက်ဖူးကျင်ကြတဲ့အရက်ဒေသပဲဖြစ်ပါတယ်။Rajasthan ပြည်နယ်ရဲ့မြို့တော်ကတော့ Jaipur ပဲဖြစ်ပါတယ်။လူဦးရေ 3.3 သန်းခန့်ရှိပြီးအိန္ဒိယနိုင်ငံရဲ့10ခုမြောက်လူဦးရေအထူးထက်ဆုံးမြို့လည်းဖြစ်ပါတယ်။ New Delhi မြို့တော်ကြီးကနေ169မိုင်အကွာမှာတည်ရှိနေလို့ကားနည်းစု4နာရီခန့်သွားစားရပါတယ်။ Jaipur မြို့ကို1928ခုနှစ်မှာ MI ရဲ့မဟာရာဂျာဖြစ်တဲ့ Sawai Jai Singh the Second ကစတင်ထူထောင်ခဲ့ပါတယ်။အခုကျွန်တော်တို့ register ပြည်နယ်ကိုရောက်နေတာပေါ့နော်ဆိုတော့အိန္ဒိယမှာ register ပြည်နယ်ဟာဆိုလို့ရှိရင်သူတို့ရဲ့တမိုင်းအနေအထားအရကိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့နောက်ပြီးတော့ဒီဖျားကျောင်းတွေရှေးဟောင်းဆောင်အောင်တွေခံတက်တွေအကုန်လုံးစုံနဲ့ဗတဲမှာပါတယ်ပေါ့ပထမဆုံးတော့ကျွန်တော်တို့ register ကိုလည်းမယ်ဆိုလို့ရှိရင် Jaipur လို့ခေါ်တဲ့ပိုင်းအောင်မြို့တော် Pink City ကိုမဖြစ်မနေလေဖို့အတွက်လိုအပ်ပါတယ် Pink City ကဒီမြို့တော်လေးဖြစ်တဲ့အတွက်ဒီ register ကိုလာရဆိုလို့ရှိရင်မဖြစ်မနေလေသင့်တယ်လို့ကျွန်တော်ယူဆပါတယ် Jaipur တမြို့တည်းမှာတယ်2ရက်3ရက်လောက်အချိန်ပေးပြီးလဲကြရရအများကြီးရှိရပါတော့ဒါပေမဲ့ဒီတခြားမြို့တွေပါသွားမယ်ဆိုလို့ရှင်တော့ဒီမှာ1ရက်လောက်အချိန်ပေးပြီးတော့အထင်ကြီးနေရာလေးပဲလဲပတ်တာလဲကောင်းပါတယ်ဗြိတိရှ်ကိုလိုနီခေတ်တုန်းကတော့ဂျိုင်ပူပြည်နယ်ရဲ့မြို့တော်ဖြစ်ခဲ့ပြီး1948ခုနှစ်အိန္ဒိယနိုင်ငံလွတ်လပ်ရေးရပြီးတဲ့နောက်မှာအသစ်ပြန်လဲဖွဲ့စည်းလိုက်တဲ့ Rajasthan ပြည်နယ်ရဲ့မြို့တော်အဖြစ်1949ခုနှစ်မှာဖြစ်ပေါ်လာပါတယ်ဂျိုင်ပူမြို့ဟာဒေးလီဂျိုင်ပူအာဂရာဆိုပြီးရွှေသရီကံပုံစံကဘာလက်ခီးသွားတွေလေပတ်လေးရှိတဲ့လမ်းကြောင်းပေါ်မှာတည်ရှိနေတာမို့လူသိများပြီးကဘာကျော်ပါတယ်ဒီမြို့လေးကိုအိန္ဒိယရဲ့ပဲရစ်မြို့လို့လည်းတင်စားကြပါသေးတယ်အထင်ရှားဆုံးကတော့ဂျိုင်ပူမြို့ဟောင်းမှာပန်းရောင်တစ်မျိုးတည်းကိုတစ်မျိုးလုံးကအဆောက်အုံတွေမှာခြေတထားလို့ပန်းရောင်မြို့တော့ Pink City အဖြစ်ပါကဘာမှာတင်ရှားကျော်ကြားလာပါတယ်ကျွန်တော်ရဲ့ register key set မှာဂျိုင်ပူမြို့ကိုရောက်တော့ဂျိုင်ပူမြို့ရဲ့အထင်ကြီးနေရာတွေက Patrick Gate ကိုအရင်ဆုံးသွားဖြစ်ခဲ့ပါတယ်။ Patrick Gate မဟုတ်ဦးတော့ဂျိုင်ပူဘက်ရောက်လို့ရှိရင်မဖြစ်မနေလွယ်လင်းတကူလာကြတဲ့နေရာတစ်ခုပဲဖြစ်ပါတယ်။တပ်ပေါ်ရေးဖို့နေရာကောင်းတစ်ခုဖြစ်တာကြောင့် blogger တွေ၊ခီးသွားဧည့်သည်တွေ၊ pre-wedding ရိုက်တဲ့သူတွေနဲ့ပြည့်နှက်နေတတ်ပါတယ်။ဒါကြောင့်လဲဂျိုင်ပူရဲ့နာမည်ကျော်အထင်ကြီးနေရာတစ်ခုဖြစ်လာတယ်လို့ဆိုနိုင်ပါတယ်။ဂျိုင်ပူမြို့ဟောင်းအတွက်မဟုတ်ဦး6ခုကိုတိစောက်ဖို့စီစဉ်ထားခဲ့ကြပေမဲ့အရင်ကာလများမှာမဟုတ်ဦး10ခုထိပဲပြီးစီးခဲ့ပါတယ်။ကိုကူမြောက်မဟုတ်အသည့်ဖြစ်တဲ့ဒီ Patrick Gate ကိုတော့2000ပြည့်နှစ်လောက်မှာတိဆောက်ပြီးစီးခဲ့ပါတယ်။အယောင်သွေးစုံလေးနဲ့အပြင်စင်တွေနဲ့ဆွေးဆောင်မှုရှိလွန်ပြီးဓာတ်ပုံလာရေးလေးရှိကြတာမို့အခပီးဓာတ်ပုံဆရာတွေလည်းဒီမဟုတ်ဦးမှာအသင့်ဆောင်ဆိုင်နေကြလေးရှိပါတယ်။မဟုတ်ဦးကနေရှေ့လမ်းမကြီးကိုညှော်ငေးရတာဟာလဲတမျိုးဆက်ခုရတာပြီးစွမ်းပါတယ်။အဲ့များတယ်လို့မနဲ့စောစောသွားတင်တယ်လို့အကြံပြုချင်ပါတယ်။အိမ်ကနေတော့ Emma Ford Beck ကိုထွက်လာခဲ့ပါတယ်ရောင်လေးအကုန်တူတူလောက်ပဲဒါလေးယူလိုက်ပါမယ်1500ရဲ့1000ရမယ်ဒီနေရာမှာတော့တောင်ပေါ်လမ်းလေးတွေဖြစ်သွားပြီးကျင်းမြောင်းသွားတဲ့အတွက်ခြေကားသေးလေးတွေပြောင်းစီပြီးတော့လည်းပက်ကြရပါတယ် This is Amir Fort Amir Fort စင်စီကလအုပ်စီးပြီးလဲအစမ်းတွေ့သွားလာလို့ရပါသေးတယ်ဒီတောင်ပေါ်မှာပထမဆုံးအရောက်သွားလိုက်တာကတော့
step well ဆိုတဲ့ရေရင်းကြီးတွေမှာလေကရစ်တွေထည့်သွင်းတိစောက်ထားကြတဲ့နေရာဖြစ်ပါတယ်။ Rajasthan ဘက်မှာအခုလိုလေကရစ်ရေရင်းကြီးတွေများစွာမြင်တွေ့ရတတ်ပါတယ်။ကျွန်တော်တို့အခုကဒီ step well ပေါ့နော် super namina kun ဆိုတဲ့ဒီ step well ကိုရောက်နေတာဒါဒီဟာကျတော့ဒါကကျွန်တော်ရဲ့ဒုတိယအကြိမ်ဒီကိုရောက်ထူတာပဲပြီးခဲ့တဲ့ခေါက်တော့2019ကတည်းကကျွန်တော်ဒီကိုတစ်ခေါက်ရောက်တယ်အဲဒီတော့ကဆိုလဲပုံစံတစ်မျိုးနဲ့ပြောရအောင်အဲဒီတော့ရေကတော့လုံးဝမရှိဘူးပေါ့နော်ဟိုအောက်ထိရောက်တယ်အခုကကျတော့ရေကတော်တော်များများလေးတက်လာတော့နောက်ထပ်အလှတစ်မျိုးလေးဆုံသွားတော့ပေါ့တော်တော်လေးမိုက်ပါတယ်ဒီဟာနောက်တစ်ခေါက်ပြောင်းတဲ့အချိန်မှာလဲ feeling ကဘယ်လိုခေါ်အရင်တော့က feeling အတိုင်းပဲပြောဖို့ကောင်းတဲ့ခံစားချက်လေးရတယ်ပနမီနာကကွန်လီဂရီရေရင်းကြီးဟာလည်းကြီးမားလှပါရေရင်းတစ်ခုဖြစ်ပြီးရေခမ်းချိန်ဆိုရင်လည်းလီဂရီတွေများစွာကိုမြင်ရလို့တမျိုးအလှထူပြီးရေတက်ချိန်မှာတော့လီဂရီနှစ်ဆင့်လောက်သာမြင်ရတာကြောင့်ရေကန်လိုမျိုးနဲ့တွားတူနေပါတယ်လန်တကျော်ရဲရှိတဲ့ရှီရိုမနီတမ်ပေါ်ကိုလည်းဝင်ခဲ့ကြပါတယ်အလွယ်မဲ့ရင်ရှီရိုမနီဘုရားကျောင်းလို့မှတ်ထားကြတဲ့တမ်ပေါ်ဟာဟိန္ဒူဘုရားကျောင်းတော်ကြီးဖြစ်ပြီးတော့M4C သွားတဲ့လမ်းမှာတရှိပါတယ်ကျွန်တော်နောက်ထပ်ဒီဂျိုင်ပေါ်မှာသွားဖြစ်တဲ့နေရာလေးကရှီရိုမနီလို့ခေါ်တဲ့တမ်ပေါ်လေးပေါ့နော်ဒီတမ်ပေါ်လေးရဲ့ထူးခြားချက်ကတော့အခုဒီမြင်တိနေမှာဦးလေးကနေစပြီးတော့ဆွေးဆောင်မှုရှိနေတာပဲအဓိကတော့သူကအိန္ဒိယရဲ့ဂျိုင်ပေါ်ကကြတော့သူရဲ့အားသာချက်ကဖိုတိုစပော့အရန်ကောင်းတယ်ပေါ့နော် Instagram mix ဖြစ်တယ်လို့ပြောလို့ရတယ်ဆိုတော့ Instagram မှာလှတဲ့ဓာတ်ပုံတော်တော်များများဟုတ်ဒီမှာမြင်တွေ့ဂျိုင်ကူးနိုင်တဲ့အနေအထားရှိတယ်ဒီတမ်ပေါ်ကလည်းဒီဖိုတိုစပော့အနေတစ်ခုအနေနဲ့ပို့ပြီးတော့နာမည်ကြီးရပေါ့သူရဲ့မဟုတ်ဦးလေးကဒီကျောင်းတော်ကြီးကို AD 1599ခုနှစ်ကနေ1608ခုနှစ်အတွင်းမှာဘီယင်မကနဝတီကတည်ဆောက်ခဲ့တာဖြစ်ပါတယ်။ဘီယင်မန်ဆင် the first ရဲ့ကျင်းရတော်ပါ။ဒီကျောင်းတော်ကြီးကိုသူရဲ့သားတော်ဇဂတ်စင်အတွက်ကောင်းမှုအမတ်တရားဖြစ်တည်ဆောက်ခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်ဒီကျောင်းတော်ဟာ MI ရဲ့သမိုင်းမှာအရေးပါခဲ့တယ်လို့ဆိုနိုင်ပါတယ်။ကျောင်းတော်ကြီးကိုတိဆောက်ထားတဲ့အမှုတခုမှလက်ရများစွာကိုလည်းမြင်တွေ့လေ့လာကြရသလိုကျောင်းတော်ကိုသွားရလှီကတိနဲ့မုတ်ဦးအလှကြောင့်အခုနောက်ပိုင်းခီးသွားတွေကြာပြန်လည်ရေပန်းစားလာပြီးကျောင်းတော်ကနေအမမြုပ်ငယ်လေးကိုမြင်တွေ့ရတာဟာလည်းစိတ်ဝင်စားစရာဖြစ်ရပါသေးတယ်ချုပ်ပွားနော်ဒါနောက်မှဆင်းလဲတွေ့လားဆင်းနေနဲ့လဲတို့ကလာစားတယ်ပါနေတာဒါဆင်းနေလဲအဲ့ဒီပါအပေါ်က4ကိုတက်လို့ရတယ်အမပေါ့ဒီနေရာပြီးမှာတော့ကျွန်တော်တို့ဟာ M4 ကိုမသွားကြတော့ဘဲနောက်ထပ်စိတ်ဝင်စားစရာလွမ်းတူဂူဘိတ်မှန်ဖြစ်တဲ့ Gaitoki Chatrian ကိုသွားလည်လာဖြစ်ပါတယ်ဂျိုင်ဘုံမှာအခုနောက်ပိုင်းခီးသွားတွေတွားရောက်လည်လာကြတဲ့နေရာတွေတဲကကာချဝဟာရာပူခိကဒီလွမ်းတူဘိတ်မှန်လည်းပါဝင်ပါတယ်တော်ဝင်မိသားစုဂူဘိတ်မှန်ဖြစ်ပြီးတော့တက်ရှ်မဟာလိုမျိုးမခမ်းနာမကြီးကျယ်လှပေမဲ့ချစ်ချစ်လေးလေးလေးနဲ့အတော်လေးချစ်စွဲတိဆောက်ဖန်တီးထားတာကိုမြင်တွေ့လေ့လာကြနိုင်ပါတယ်သူထိမ့်သိမ့်ထားတယ်ကောင်းတော့အခုလိုပဲတော်တော်လှလှပပေါင်မြင်ရတာသဘောကျစရာကြီးပဲတော့ဒီညာလေးကိုလည်းတစ်ခုတစ်ခါလာကြတယ်လာပြီးတော့ဓာတ်ပုံရိုက်ကြတာများတယ်နောက်ပိုင်းကျတော့ဒီဟာဆိုလို့ရှိရင်လည်းတကယ်ကိုပဲဟိုခန်းခန်းနားနားကြီးလှုပ်ထားရဲကွာစကြင်ကြောက်တွေနဲ့လှုပ်ထားတယ်အတူတူပြေတပုံလှလှရိုက်ချင်တဲ့သူတွေအတွက်လာချင်းစရာပိုဖြစ်အောင်ဆွေးဆောင်နိုင်ပါတယ်။အပေါ်စီကနေမြင်တွေ့ရနိုင်ဖို့ကဘီကလှေကနေတက်ပြီးတော့ခန်းစားနိုင်ပါသေးတယ်။ Gaitoki Chatrian ကိုဂျိုင်ပူရောက်လို့ရှိရင်လဲတဲ့နေအကြောင်းလေးတင်ပြချင်ပါသေးတယ်။ဇိုင်ပူမြို့မှာလေဆရာကဒါပဲလားမဟုတ်ရပါဘူးအများကြီးရှိပါသေးတယ်ကျွန်တော်ရဲ့အိန္ဒိယရောင်စုံ Registration Key စင်ဟာရှီလျာပြီးမြို့များတာကြောင့်ဒီပိုင်းအောင်မြို့မှာတရက်တာပဲလေပတ်နိုင်ခဲ့ပါတယ်တကယ်တော့ဇိုင်ပူမှာလေပတ်ဆရာများလုံးပါတယ်တခြားလေပတ်နိုင်တဲ့နေရာတချို့လည်းဖော်ပြပေးလိုက်ရပါတယ်ဗျာThank you.
ကျွန်တော်ရဲ့အိန္ဒိယ Rajasthan ပြည်နယ်ရောင်စုံမြို့တွေစီခီးနှင်ခြင်း series မှာတော့ပထမဆုံးအနေနဲ့ပန်းရောင်မြို့ချိုက်ဖို့အကြောင်းကိုတင်ဆက်ထားပါတယ်။ဒီလိုထူးခြားတဲ့အိန္ဒိယခီးစဉ်ကိုဝေမျှနိုင်ဖို့ပံ့ပိုးပေးတဲ့ Why India Travel ကိုလည်းကျေးဇူးအထူးတင်ပါတယ်။မြန်မာနိုင်ငံနဲ့တွားဖို့ဆိုရင် Eastern Shining Star Travel and Tour ကိုဆက်သွယ်နိုင်ဖို့အတွက်ညွှန်းဆိုပေးလိုက်ရပါတယ်ခင်ဗျာ။နောက်ဗီဒီယိုတွေမှာ Rajasthan ရဲ့ဘယ်အရောင်နဲ့မြို့လေးကိုရောက်မလဲဆိုတာဆက်ပြီးကြည့်ရှုပေးပါဦးနော်။ဟုတ်ကဲ့ကျွန်တော်တီဟ The Traveler ပါခင်ဗျာ။